ရင်ပပီးတော့ဆုံးဖြတ်သွားတယ်ငါချေရအောင်ရပေါ်ပနာတက်လို့သွားလို့အိတ်ကထဲကိုလည်းနှက်ရှာကြည့်တချင်ကပေးပေါ်သမနက်သာ၆ကက်ကက်ကပေါ်အရေးကြီးအော်အလုတ်ကထွက်ပြီးစိတ်ပြေလို့လားဆိုရဝင်တယ်ပုဂ္ဂလိကတည်းကြီးဖြစ်ပေါ်တော့မှာဝေးကြီးမြောင်းမယ်အမေဖြစ်စေခြင်းကဝေးပြီးမာနေတဲ့ကောင်းသည်ငါမိုက်သည်ပြစ်စီခြင်းကဝေးပြီးမနေတဲ့ကောင်းသည်